2012ခုနှစ်မြန်မာနိုင်ငံတရားစီရင်ချုပ်စာမျက်နှာ216ဦးတင်လက်ခေါ်ဦးဆိုင်လက်ပါနှင့်နှင့်ဦးကျော်ငယ်ဤစီရင်ချုပ်အော်ဒီယိုဘုတ်ကိုထပ်တန်းရှင်နေဦးအောင်ခိုင်ဦးထပ်တန်းရှင်နေတော်ပြပြဖြူနှင့်တရားလူတော်ရှင်နေဦးထိန်နှင့်ဦးရမီသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သီရီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထူးယူခံမှုတရားရုံးချုပ်ဒုတိယတရားသူကြီးချုပ်ဦးတန်းဦးတရားသူကြီးများဖြစ်ကြသောဥမြင့်သိန်းနှင့်ဥချစ်လွင်တို့ရှိတွင်ဥတင်လက်ခေါ်ဥဆိုင်လက်ပါနှင့်နှင့်ဥကျော်ငယ်ကုံမတ်တစိတ်ဤအတိတ်ပဲကုံမတ်တစိတ်ကိုအသုံးပြုခြင်းဖြင့်တစိတ်နှင့်ဆက်လျင်း၍ပိုင်ဆိုင်ခွင့်သို့မဟုတ်အခွင့်အရေးရရှိနိုင်ခြင်းကုံမတ်တစိတ်ကိုအတူပြုလုပ်ခြင်းမြောက်ရန်လိုအပ်သည့်အချက်ကုံမတ်တစိတ်အတူပြုလုပ်ခြင်းကိုတားမြစ်ရန်အတွက်ယာယီတာဝန်ထုတ်ပေးသင့်မသင့်စဉ်းစားရမည့်အချက်များဆုံးဖြတ်ချက်တဦးတယောက်သောသူ၏ထုတ်လုပ်သောကုန်စည်ဖြစ်ကြောင်းကိုတော်၎င်းအယောင်းဝယ်ကုန်စည်ဖြစ်ကြောင်းကိုတော်၎င်းဖော်ပြရင်အသုံးပြုသောအမှတ်အသားကိုကုန်အမှတ်တစ်စိတ်ဟုခေါ်သည်ရာဇသက်ကြီးဥပဒေပုံမှန်488ကိုကြည်ပါကုန်အမှတ်တစ်စိတ်ဟုသည်ဈေးကွက်တွင်ရောင်းချသောကုန်စည်များကိုအခြားအလားတူကုန်စည်များနှင့်ခွဲခြားနိုင်ရန်၎င်းတဦးတယောက်သောပိုင်ရှင်နှင့်ဆက်ဆံမိစေရန်၎င်းထိုရောင်းသောကုန်စည်များအတွက်အသုံးပြုသည့်သို့မဟုတ်ကုန်စည်များအပေါ်တွင်ကတ်ထားသောသင်္ကေတာအထင်အမှတ်ဖြစ်သည်။ကုန်အမှတ်တစ်စိတ်ကပုံအမှတ် device အမှတ်တစ်စိတ် brand ကုန်စည် heading အစရှိသည့်များ၎င်းတို့အားစုပေါင်းထားချက်များပါဝင်သည်။ဆုံးဖြတ်ချက်မြန်မာနိုင်ငံတွင်ကုန်အမှတ်တစ်စိတ်ပိုင်ဆိုင်ခွင့်နှင့်ဆက်လျင်း၍ဥပဒေပြဋ္ဌာန်းချက်မရှိပေ။တို့ရတွင်အသုံးပြုခြင်းဖြင့်တစိမ့်နှင့်ဆက်လင်း၍ပိုင်ဆိုင်ခွင့်သို့မဟုတ်အခွင့်အရေးရရှိနိုင်သည်ဥကျော်နှင့်ဥပအေအမှု1ကိုကြည်ပါတရားလူတို့သည်တောင်ကြီးမောင်မဲပူကုံအမတ်တစိမ့်ကို1994ခုနှစ်မှစ၍အသုံးပြုခဲ့သည့်ဖြင့်ထိုကုံအမတ်တစိမ့်နှင့်ဆက်လင်း၍မူပိုင်ခွင့်ကို1994ခုနှစ်ကစ၍ရရှိသည်ဟုဆိုနိုင်သည်ထို့ကြောင့်တရားပြန်သည်တောင်ကြီးမောက်မဲကောအမတ်တစိတ်ကိုတူပါ၍ရောင်းချခွင့်မရှိပေ။ဆုံးဖြတ်ချက်အတူပြုလုပ်သည်ဆိုရာတွင်အရာဝတ္ထု၏ပုံတံတန်းထထုထမြတူရန်မလိုမားလောက်အောင်စင်တူယိုမားဖြစ်လျင်လုံလောက်အကျုံးဝင်သည်ဟုပြစ်မှုဆိုင်ရာဥပဒေပုံမှန် 28 တွင်ပြဋ္ဌာန်းထားသည်။တူပမှုဖြစ်စေရန်အတွက်တစိတ်အစစ်နှင့်အတူသည်အသေးစိတ်အချက်လက်အလုံးထပ်တူတူညီရမလို့အဆိုပါတစိတ်နှစ်ခုတူနေခြင်းသည်အချင်းဖြစ်ကုန်ပစ္စည်းများကိုရောင်းချရန်ရည်စူးသောလူများအားလှည့်ဖြားရန်စီမံပြုလုပ်ထားသည်ကိုသဘောရရှိလျင်တူပမှုဖြစ်ရန်ဥပဒေအရလုံလောက်ကြောင်းကော်ရှင်းစွန်းနှင့် EC မဒါ Brothers အမှု3တွင်ပြဆိုထားသည်ကုန်မတ်တစိတ်ကိုအတူပြုလုပ်ရ၌ကုန်မတ်တစိတ်အချင်းချင်းသည်ထပ်တူထပ်မြတူညီရမလို့အမတ်တစိမ့်နှစ်ခုကိုရှင်၍ကြည့်ရှုလျင်အနှဲငယ်ကွဲပြားချက်များရှိတော်လဲတစ်ခုနှင့်တစ်ခုစင်တူယိုမားဖြစ်လောက်အောင်စင်တူမှုရှိလျင်အတုပြုလုပ်ခြင်းမြောက်သည်ဦးမောင်မောင်ခေါ်အလီပိုင်းနှင့်ဒေါခင်တမ်းမြင့်အမှု၄ကိုကြည်ပါဆုံးဖြတ်ချက်တရားလိုဆွဲဆိုသောအမှုသည်အခြေအမြင့်ရှိပါကထာဝရတာဝန်မထုတ်ပေးမီအမှုအတော်တွင်ယာယီတာဝန်ကိုထုတ်ပေးသည့်တာရကရှိသည်ယာယီတာဝန်ထုတ်ပေးသည့်မတင်စဉ်းစားရ၌မူပိုင်တစိတ်ကိစ္စစင်တူယိုမားတူပချင်းတို့ကိုချုပ်တင်၍ဆုံးဖြတ်ရမလိုအပ်ပေတရားလိုဆွဲဆိုသည့်အမှုသည်အခြေမြင့်ရှိမရှိကိုသာစဉ်းစားဆင်ခြင်ရန်လိုပေသည်ယခုအမှုတွင်တရားပြန်သည့်စင်တူယိုမားကုံအမတ်တစိတ်ဖြင့်တရားလို၏ကုံအမတ်တစိတ်ကိုတူပပြီးစေတနာခါများထုတ်လုပ်ရောင်းချနေသည်ဟုအမြင်အဖြစ်ယူဆနိုင်အောင်တရားပြန်အသုံးပြုသည့်စေညွန့်စာရွက်စေတနာခါထည့်၍ရောင်းချသောဂျက်ဘူးပါကုန်အမတ်တစိတ်ပလတ်စတစ်ဘူးတို့ကိုတရားလိုအသုံးပြုသည့်ပစ္စည်းများနှင့်နှိုင်းရှင်တင်ပြထားသည့်ဖြစ်ရာတရားလိုတို့ဆွဲဆိုသောအမှုသည်အခြေအမြင့်ရှိကြောင်းပေါ်ပေါက်၍ယာယီတာရန်ထုတ်ဆင့်ပေးသင့်ပေသည်အယူခံတရားလိုများအတွက်ဦးမင်းလွင်တရားရုံးချုပ်ရှိနေအယူခံတရားပြန်အတွက်ဦးစော်မြင့်တရားရုံးချုပ်ရှိနေရန်ကုန်တိုင်းတရားရုံး1996ခုနှစ်တရားမကြီးမှုအမှတ်48တွင်ဦးတင်လက်ခေါ်ဦးဆိုင်လက်နှင့်ဒေါ်တင်တင်ဝင်းခေါ်ဒေါ်ဝင်းတို့ကဦးကျော်ငိမ့်အပေါ်တရားလိုများ၏အသားနှုချောအထူးစေတနာခါထုတ်လုပ်ရောင်းချလျက်ရှိသောတောင်ကြီးမောက်မဲ
မပုံတင်ကုန်တစိအမတ်သားနှင့်ထတ်တူယူမှာရှမ်းမောင်မဲကောမတ်တစိအမတ်သားဖြစ်တရပြိုင်ကအထူးအသားချောစေတနာခါထုတ်လုပ်ရောင်းချလာကြောင်းအဆိုပြု၍တရပြိုင်အားယင်းရှမ်းမောင်မဲကုန်တစိအမတ်အသားကိုဆက်လက်သုံးဆွဲခြင်းမပြုစေရန်တိကျသက်သာခွင့်ဥပဒေပုံမှ54အရာထာဝရတာဝန်ထုတ်ပေးစေလိုမူဆွဲဆိုသည်အမှုအကြောအတွင်းရန်ကုန်တိုင်းတရားရုံးကတရားမကျင့်ကြောင်းဥပဒေအမိန့်39ဤဥပဒေ1အရာယာယီတားမြစ်မိန်ထုတ်ဆင့်ကြောင်း17ရက်3လ69နေ့တွင်အမိန့်ချမှတ်ခဲ့သည်အဆိုပါအမိန့်ကိုဦးကျော်ညင်းကမကျေနပ်၍တရားရုံးချုပ်တရားမအထွေထွေအယူခံမှုအမှန်29မြင်ဆောင်69တွင်အယူခံဝင်ရောက်ခဲ့ရာတရားရုံးချုပ်ကအထွေထွေအယူခံမှုကိုခွင့်ပြု၍တိုင်းတရားရုံး၏တရားမကျင့်ကြောင်းဥပဒေအမိန့်39ဤဥပဒေ1အရာယာယီတားမြစ်မိန်ထုတ်ဆင့်ခြင်းထားခြင်းကိုပယ်ဖျက်လိုက်သည်ဦးတင်လက်ခေါ်ဦးဆိုင်လက်တို့ကတရားရုံးချုပ်၏အမိန့်ကို1988ခုနှစ်တရားစီရင်ရေးဥပဒေပုံမှန်600စစ်ဆေးစီရင်ပေးရန်လျှောက်ထားသည့်အခါတရားရုံးချုပ်အထူးခုံရုံးကအောက်ပါပြဿနာများကိုအထူးအယူခံခုံရုံးဖြစ်ကြားနိုင်ရန်အတွက်အထူးအယူခံဝင်ခွင့်ပြုခဲ့သည်တေကုံမတ်တစိသုံးဆွဲခြင်းကိုထာဝရတားမြင့်မိတ်ထုတ်ပေးစေလိုမူဆွဲဆိုသောအမှုမျိုးတွင်ယာယီတားမြင့်မိတ်ထုတ်ဆင့်ရန်ညှင့်ပယ်ခြင်းသည်ဥပဒေအရမှန်ကန်မှုရှိမရှိနေကောမတ်တစိသုံးဆွဲခြင်းကိုထာဝရတားမြင့်မိတ်ထုတ်ပေးစေလိုမူဖြင့်ဆွဲဆိုသောအမှုမျိုးတွင်ယာယီတားမြင့်မိတ်ထုတ်ပေးခြင်းသည်ထာဝရတားမြင့်မိတ်လျှောက်ထားသောအမှုနှင့်ဆက်လင်း၍ကြိုတင်ဆုံးဖြတ်ရာရောက်မရောက်3ထာဝရတားမြင့်မိတ်လျှောက်ထားသည့်ကောမတ်တစိဖြင့်ကုန်ပစ္စည်းထုတ်လုပ်ရောင်းချမှုကိုယာယီတားမြင့်သည့်အမိန့်မထုတ်ဆင့်ဘဲထားပါကအလားတူကုန်ပစ္စည်းထုတ်လုပ်မှုကြောင့်ကုန်တစိမူပိုင်ခွင့်ရသူပထမလူတွင်ကုစားမရလောက်အောင်နနဆုံးရှုံးမှုဖြစ်ရန်အကြောင်းရှိမရှိယူခန်တရလူတို့ဤရှင်နေကယူခန်တရပြိုင်သည်ယူခန်တရလူများထုတ်လုပ်ရောင်းချလျက်ရှိသည့်ကုန်ပစ္စည်းနှင့်မျိုးတူတနခါများကိုယူခန်တရလူတို့သုံးဆွဲလျက်ရှိသောကုန်မတ်တစိမ့်နှင့်စင်တူယိုမတစိမ့်ဖြင့်ရောင်းချလျက်ရှိသည်မှာမြင်သာကြောင်းသို့ဖြစ်ရာယူခန်တရလူတို့မှာနေ့စဉ်နှင့်အမျှဆုံးရှုံးနှင်နာလျက်ရှိကြောင်းဆုံးရှုံးနှင်နာမှုအတိုင်းအတာကိုယူခန်တရလူတို့ကတိတိကျကျထုတ်ပေါ်တင်ပြနိုင်စွာမရှိကြောင်းဤအခြေအနေတွင်ယူခန်တရလူတို့၏အကျိုးစီးပွားကိုကာကွယ်ရန်အလို့ငါယာယီတာဝန်ထုတ်ဆင်ကယူခန်တရပြိုင်အားစင်တူယုံမဖြစ်သည့်ကုန်းမတစိကိုအသုံးမပြုရန်တားမြစ်ရန်အရေးတကြီးလိုအပ်ကြောင်းတောင်ကြီးမောက်မဲကုန်းမတစိကို1994ခုနှစ်မှစ၍အသုံးပြုခဲ့သည်ဆိုသောအချက်ကို၎င်းမြမရုပ်မြင့်တန်ကြားနှင့်မြောက်ရီရုပ်မြင့်တန်ကြားတို့တွင်ငွေကြေးအကုန်ကျခံကြေညာဆောင်ရွက်ရာမှမြမပြည်တဝန်းလုံး၌အထူးအောင်မြင်ကြောကြားလျက်ရှိသည့်အချက်ကို၎င်းတရားရုံးချုပ်ကလက်ခံကြောင်းယူခန်တဲပြိုင်သည့်1994ခုနှစ်နောက်ပိုင်းတွင်မှအချင်းဖြစ်ကုန်းအမတ်တစိကိုအသုံးပြုခဲ့သည်မှာအမှုတွင်အငင်းမပွားသောအချက်ဖြစ်ကြောင်းအယူခံတရလူများသည့်1994ခုနှစ်မှစ၍ကော်မတ်တစိသုံးဆွဲခြင်းဖြင့်မူပိုင်ခွင့်ရရှိသည့်ဖြစ်၍ဦးကျော်ငိမ့်သည်တောင်ကြီးမောက်မဲတစိကိုတူပခွင့်မရှိသည်မှာတည်ဆဲဥပဒေဖြစ်ကြောင်းယာယီတာရန်ထုတ်ဆင့်သည့်ကိစ္စများ၌နှစ်ဖက်သောအမှုသည်နှစ်ဦးနှစ်ဖက်တစ်ဖက်ဖက်ကိုအနည်းနှင့်အများထိခိုက်စေသည်မှာမြင်သာသောအချက်ဖြစ်ကြောင်းယာယီတာရန်ထုတ်မပေးပါကသူစပါးဤကုံမတစိအောင်တူပရောင်းချခြင်းကိုလက်ပိုက်ကြည့်နေရရကြောင်းတနည်းအားဖြင့်အပိယရကြောင်းတရလူဆွဲဆိုသောအမှုအခြေအမြင့်ရှိပါကထာဝရတာရန်မထုတ်ပေးမီအမှုအတော်အတွင်ယာယီတာရန်ကိုထုတ်ပေးလင်းရှိကြောင်းသို့မှသာလျှင်တရလူနစ်နာမှုမရှိစေရန်အပြည့်အဝကာကွယ်ပေးနိုင်မည်ဖြစ်ကြောင်းကုံမတစိတူပသုံးဆွဲခြင်းကိုတားမြစ်ရန်ထာဝရတာရန်ထုတ်ပေးစေလိုမူတွင်ယာယီတာရန်ထုတ်ဆင့်ပေးခြင်းသည်ဆွဲဆိုသောအမှုကိုကြိုတင်ဆုံးဖြတ်ရာစကတ်ဦးတန်းရာရောက်တည်ဟုသောဥပဒေပြဋ္ဌာန်းချက်မရှိကြောင်းထုံးတာတကလည်းမရှိကြောင်းယာယီတာရန်ထုတ်ပေးရန်အစဉ်တွင်တစိ့မူပိုင်ကိစ္စစင်တူယိုမားတို့ကိုကြိုတင်၍ယတိပြတ်ဆုံးဖြတ်ရန်မလိုကြောင်းတိုင်းတရားရုံးကတရားလူများထံမှအာမခံငွေစက်သသိန်းတောင်းထားပါသဖြင့်အမှုကိုအပြည့်သက်ဆုံးဖြတ်သည့်အခါတရပြိုင်အနိုင်ရပါက၎င်းအားနစ်နာစေပေးမည်ဖြစ်ရာတရပြိုင်အပေါ်ယာယီတာရန်ထုတ်ဆင့်ခြင်းဖြင့်ဥကြောင်ငိမ့်အနေဖြင့်ပြုပြင်၍မရနိုင်လောက်အောင်ထိခိုက်နစ်နာမှုမရှိနိုင်ကြောင်းယုံမားဖွယ်မရှိကြောင်းရှောက်လဲတင်ပြသည်
အယူခံတည်ပြောင်းအရှင်တွေကကောင်းမတစေကိုစင်တူယုံမတူပါတီဟုအဆိုပြု၍ဆွဲဆိုသောအမှုတိုင်းတွင်အမှုမပြည့်ပြတ်မီဆက်ကြာယာယီတာရန်ထုတ်ဆင်ရမည်ဟုဥပဒေအရပုံသေးသတ်မှတ်ထားခြင်းမရှိကြောင်းအမှုတွင်ဖြစ်ပေါ်နေသောအခြေအနေအရအငင်းပွားသည့်ပျက်စီးယိုယွင်းမီသို့မဟုတ်ဖျက်စီးခံရမည်သို့မဟုတ်လွှဲပြောင်းပေးခြင်းခံရမည်သို့မဟုတ်ယာယီတာရန်ထုတ်ဆင်မပေးလျှင်လျှောက်ထားသူတွင်ငွေကြေးဖြင့်ထည့်၍မရသည့်ဆုံးရှုံးမှုကိုခံစားရမည့်အခြေအနေတွင်ရှိသောအခါမှာဥပဒေနှင့်အညီယာယီတာမြင့်မိတ်ကိုထုတ်ဆင်ပေးနိုင်ကြောင်းထို့သောအခြေအနေမျိုးမရှိဘဲယာယီတာရန်ကိုလွယ်လွယ်နှင့်ထုတ်ပေးခဲ့ပါကဈေးကွက်အတွင်မျိုးတူပစ္စည်းတစ်ခုပေါ်ပေါက်လာလျင်၎င်းတို့၏ပစ္စည်းကိုစင်တူယိုမာတုပပါသည်ဟုအဆိုပြုကမူလထုတ်လုပ်သူကအမှုဆွဲဆိုပြီးယာယီတာရန်ရယူခြင်းဖြင့်ဈေးကွက်အတွင်၎င်း၏ပစ္စည်းနှင့်အပြိုင်ထုတ်လုပ်ရောင်းချမည်မျိုးတူပစ္စည်းမပေါ်ပေါက်လာစေဘဲဈေးကွက်ကိုတဦးဒီလဝက်ကြီးအုပ်အပိုင်စည်းသွားမည်ဖြစ်ကြောင်းယာယီတာရန်ထုတ်ဆင်ခြင်းသည်အမှုအဖြစ်အပျက်အကြောင်းချင်းရာများအရာတရားမျှတမှုနှင့်အညီပေးသင့်မှပေးရသောအခွင့်အရေးမျိုးဖြစ်ကြောင်းဥပဒေအရာမပေးမနေရသောအမိန့်မျိုးမဟုတ်ကြောင်းအမှုတွင်ပေါ်ပေါက်ချက်အရာအယူခံတည်လူများ၏တောင်ကြီးမောင်မယ်နှင့်အယူခံတည်ပြန်၏ရှမ်းမောင်မယ်တို့မှအမိအားဖြစ်ပင်တီးခြားစီဖြစ်သည်မှာပေါ်လွင်ကြောင်းတောင်ကြီးမောင်မယ်တစိမ့်မှာဇာမနီငတ်ဖြစ်ပြီးရှမ်းမောင်မယ်မှာနဂါးတစိမ့်ဖြစ်၍တစိမ့်ချင်းမှာလည်းလုံးဝကွဲပြားကြောင်းအယူခံတည်ပြိုင်မှာအယူခံတည်လူများဤကုံမတ်တစိမ့်ကိုတူပထုတ်လုပ်ခြင်းမဟုတ်ဘဲမျိုးတူပစ္စည်းကိုတီးခြားအမိကွဲပြားသောတစိမ့်ကိုပိုင်ဖော်မြူလာဖြင့်ဈေးကွက်အတွင်အပြိုင်ရောင်းချခြင်းသာပေါ်လွင်လျက်ရှိကြောင်းကောင်မတ်တစိမ့်သုံးဆွဲခြင်းကိုထာရတားမြင့်မိတ်ထုတ်ပေးစေလိုမှုဖြင့်ဆွဲဆိုသောအမှုမျိုးတွင်ယာယီတာရန်ထုတ်ဆင်ပေးခြင်းမပေးခြင်းသည်အမှုအဖြစ်ပြက်အကြောင်းချင်းအပေါ်တွင်မူတည်ပြီးမူလကပင်အတူပြုလုပ်ကြောင်းမြင်သာထင်ရှားပါကအမှုမပြည့်ပြက်မီယာယီတာရန်ထုတ်ဆင်ပေးခြင်းမှာမှန်ကန်မျှတတော်လဲအမှုအဖြစ်ပြက်အကြောင်းချင်းအရာအမည်နာမအဖြစ်ပင်ကွဲပြားပါလျက်စင်တူယုံမဖြစ်ပါသည်ဟုဆွဆွဲသောယခုအမှုမျိုးတွင်မူယာယီတာရန်ထုတ်ဆင်ပေးခဲ့ပါကဥပဒေအရမှန်ကန်မျှတမှုရှိမည်မဟုတ်၍ထို့အမှုမျိုးတွင်ယာယီတာရန်ထုတ်ဆင်ပေးရန်ညှင့်ပယ်ခြင်းသည်ဥပဒေနှင့်ညီညွတ်သည့်မှန်ကန်မျှတသောသုံးသပ်ချက်ဖြစ်ကြောင်းစီရင်ထုံးများကိုလေ့လာကြည့်ပါကအမှုကျွဲပေါ်ပေါက်ချက်အရာအတူပြုလုပ်ကြောင်းမြင်သာထင်ရှားပါကအမှုမပြည့်ပြတ်မီယာယီတာရန်ထုတ်ဆင်ပေးခြင်းမှာမှန်ကန်မျှတသောလေအမှုအဖြစ်ပြက်အကြောင်းချင်းအရာအမည်နာမအားဖြင့်ပင်ကွဲပြားပါလျက်စင်တူယုံမဖြစ်ပါသည်ဟုဆွဆွဲသောယခုအမှုမျိုးတွင်မူယာယီတာရန်ထုတ်ဆင်ပေးခဲ့ပါကဥပဒေအရမှန်ကန်မျှတမှုရှိမည်မဟုတ်၍ထို့အမှုမျိုးတွင်ယာယီတာရန်ထုတ်ဆင်ပေးရန်ညှင့်ပယ်ခြင်းသည်ဥပဒေနှင့်ညီညွတ်သည့်မှန်ကန်မျှတသောသုံးသပ်ချက်ဖြစ်ကြောင်းစီရင်ထုံးများကိုလေ့လာကြည့်ပါကအမှုတွေပေါ်ပေါက်ချက်အရာအတုပြုလုပ်ကြောင်းမြင်သာထင်ရှားနေပြီးယာယီတာရန်ထုတ်ဆင်မပေးမှုကြောင့်တရက်လိုတွင်ငွေကြေးဖြင့်ထည့်၍မရသည့်ဆုံးရှုံးမှုဖြစ်ပေါ်စေမည်ဆိုမှသာအမှုအတွင်တရက်လိုတွင်လက်နာမှုမရှိစေရန်ဥပဒေနှင့်အညီယာယီတာရန်ထုတ်ဆင်ပေးလျက်ရှိကြောင်းငွေကြေးဖြင့်ထည့်၍မရသောဆုံးရှုံးမှုဆိုရ၌အတုပြုလုပ်ခြင်းကြောင့်သာဖြစ်ရမည်ဖြစ်ကြောင်းဈေးကွက်အတွင်မျိုးတူပစ္စည်းကိုသာတီးခြားအမည်ဖြင့်အပြိုင်ရောင်းချလာခြင်းကိုမဆိုလိုကြောင်းထာဝရတားမြင့်မိတ်လျှောက်ထားသည့်ကောင်းအမတ်တစိမ့်ဖြင့်ကုန်ပစ္စည်းထုတ်လုပ်ရောင်းချမှုကိုယာယီတားမြင့်သည့်အမိတ်မထုတ်ဘဲထားပါကအလားတူကုန်ပစ္စည်းထုတ်လုပ်မှုကြောင့်ကုန်တစိမ့်မူပိုင်ခွင့်ရသူပထမလူတွင်ကုစားမရလောက်အောင်နင့်နာဆုံးရှုံးမှုဖြစ်ရန်မှာမူလပိုင်ခွင့်ရသူ၏ကုန်အမတ်တစိမ့်ကိုအတူပြုလုပ်၍မူပိုင်ခွင့်ရသူ၏ကုန်မတ်တစိမ့်တစ်ပွဲရောင်းချသောအမှုမျိုးတွင်သာရှိနိုင်ပြီးစင်တူယုံမားဖြစ်ပါသည်ဟုအဆိုပြုခြင်းခံရပြီးအမှန်မှာတိကျအမည်ကွဲပြားသောအမတ်တစိမ့်ကိုတရားဝင်မှတ်ပုံတင်၍မူပိုင်ခွင့်ရယူကာထုတ်လုပ်ဖြန့်ချီသောဤအမှုတွင်မူယာယီတာရန်မထုတ်ဆင်မဲထားပါကယူခန့်တရားလိုတွင်ကုစားမရအောင်နင့်နာဆုံးရှုံးမှုဖြစ်ရန်အကြောင်းမရှိဟု၍သုံးသပ်မှသာဥပဒေအရမှန်ကန်မှုရှိကြောင်းသို့မဟုတ်ပါကအမှုကိုကြိုတင်ဆုံးဖြတ်ရလဲရောက်၍ဥပဒေနှင့်ညီညွတ်မှုရှိမည်မဟုတ်ကြောင်းလျှောက်လဲတင်ပြသည်မူလာယုံတည်းလိုဦးတင်လက်ခေါ်ဦးဆိုင်လက်တို့ကအဆိုလာနှင့်အတူတရားမကျင့်သောဥပဒေအမိတ်39ဤ1နှင့်3တို့အရာ
တရပြိုင်အား၎င်းသုံးဆွဲလျက်ရှိသည့်ရှမ်းမောင်မဲကော်မတ်တစိတ်ကိုသုံးဆွဲခြင်းမပြုရန်အတွက်ယာယီတာရန်ထုတ်ဆင်ပေးရန်စံချိန်တော်ပူတွဲ၍ရှောက်ထားသည်တရလိုတို့၏ရှောက်လွှာနှင့်စံချိန်တော်တွင်တရလိုများသည်တောင်ကြီးမောင်မဲကော်မတ်တစိတ်ဖြင့်အသားနှုချော်စေကို1994ခုနှစ်မှစတင်ရောင်းချခဲ့ရာယခုအခါမြန်မာပြည်တဝန်းလုံးအောင်မြင်ကျော်ကြားလျက်ရှိပြီးအယောင်ရအတွင်ကျယ်လျက်ရှိကြောင်းထို့ပြင်1995ခုနှစ်မှစ၍ငွေကြေးအမြောက်အများအကုန်ကျခံကမြမရုပ်မြင်သံကြားနှင့်မြဝတီရုပ်မြင်သံကြားတို့တွင်တောင်ကြီးမောက်မဲစေတနာခါကိုကြီးညာခဲ့ရာလူအများတွင်ကျဲစွာအသုံးပြုလျက်ရှိကြောင်းထို့အချက်ကိုအခွင့်ကောင်းယူကတရပြိုင်ကရှမ်းမောင်မဲအမည်ဖြင့်အလားတူတနာခါကိုထုတ်လုပ်ရောင်းချရာဝယ်ယူသုံးဆွဲသူများကတရလူတို့ထုတ်လုပ်ရောင်းချသောစေတနာခါဖြစ်သည်ဟုအမတ်တမဲ့ယုံကြည်၍ဝယ်ယူခဲ့ကြကြောင်းတရပြိုင်တို့အသုံးပြုသည့်စေတနာခါဘူး6ဘူးစီပါသည့်ဇက်ဘူးနှင့်စေတနာခါထဲ့သည့်ဘူးတို့သည်တရလိုတို့အသုံးပြုသည့်ဇက်ဘူးနှင့်စေတနာခါထဲ့သည့်ဘူးတို့နှင့်စင်တူယိုမာတူလျက်ရှိကြောင်းတရပြိုင်သည်နေ့စဉ်နှင့်အမျှတရလိုတို့၏ကုန်မတစိတ်ကိုတူပရောင်းချလျက်ရှိသဖြင့်တရလိုများဆုံးရှုံးနေနိုင်ရသည့်ပမာဏကိုငွေကြေးဖြင့်တိုင်းတာခံမှန်း၍မရနိုင်သောကြောင့်ယာယီတာရန်ထုတ်ပေးရန်လိုအပ်ကြောင်းဖော်ပြထားပါသည်တရပြိုင်ကရှမ်းမောင်မဲတစိစေတနာခါကိုဥပဒေနှင့်အညီသုံးဆွဲ၍ထုတ်လုပ်ဖြန့်ဖြူးခြင်းဖြစ်ပြီးတရလူများဆွဆွဲတကယ်သို့အတုအပပြုလုပ်ဖြန့်ချခြင်းမဟုတ်ကြောင်းတရလူများ၏တာရန်လျှောက်လွှာနှင့်အတူပူးတွဲတင်ပြထားသည့်စံချိန်လွှာပါဖော်ပြချက်များကိုညှင်းဆိုကြောင်းယာယီတာရန်ထုတ်ဆင်ပေးနိုင်လောက်အောင်တရလိုတွင်ငွေကြေးဖြင့်ထည့်၍မရသောဆုံးရှုံးမှုနစ်နာမှုများဖြစ်ပေါ်နိုင်ရန်အကြောင်းမရှိကြောင်းတရပြိုင်အနေဖြင့်ဥပဒေနှင့်အညီငွေကြေးအမြောက်အများအကုန်ကျခံပြီးတရလိုတို့၏တောင်ကြီးမောင်မဲကိုတူပါထားခြင်းမရှိသည့်ရှမ်းမောင်မဲစေတနာခါကိုထုတ်လုပ်ရောင်းချခြင်းသာဖြစ်သောကြောင့်တရလိုတို့ရှောက်ထားသည့်အတိုင်းယာယီတာရန်ထုတ်ပေးမည်ဆိုပါကနစ်နာဆုံးရှုံးမှုသူမှာတရပြိုင်သာဖြစ်ကြောင်းဖော်ပြ၍တရလိုတို့လျှောက်ထားသည့်ယာယီတာရန်လျှောက်လွှာကိုပလတ်ပေးရန်ကန့်ကွက်တင်ပြသည်တရလိုတို့ကယာယီတာရန်ထုတ်ဆင်ပေးရန်လျှောက်ထားခြင်းနှင့်ဆက်လင်း၍တိုင်းတရားရုံးကတရလိုတို့ဆွဲဆိုသောအမှုသည်အခြေအမြစ်မရှိဟုမဆိုနိုင်ကြောင်းကော်မတ်တစိအသုံးပြုပိုင်ခွင့်ရှိနေကြောင်းနှင့်အမှုအတော်တွင်ယာယီတာမြင့်ခြင်းမရှိရန်ဦးစွာမှုပိုင်အသုံးပြုခွင့်ရတာသူတရလိုအဖို့ကုစား၍မရအောင်နစ်နာဆုံးရှုံးနိုင်ကြောင်းသုံးသပ်ပြီးနောက်တရပြိုင်ဦးကျော်ငင်းအားအမှုအတော်တွင်ရှမ်းမောင်မဲကော်မတ်စိတ်ဖြင့်အထူးအသားနှုချော်စေတနာခါထုတ်လုပ်ခြင်းဖြန့်ဖြူးခြင်းရောင်းချခြင်းမပြုစေရန်တရမကျင့်ထောင်ဥပဒေအမိတ်39နီးတစ်အရာယာယီတာမြင့်မိတ်ထုတ်ဆင်ကြောင်းအမိတ်ချမှတ်သည်တရားရုံးချုပ်ကရှမ်းမောင်မဲကော်မတ်စိတ်ဖြင့်အထူးစေတနာခါထုတ်လုပ်ဖြန့်ဖြူးရောင်းချမှုကိုယာယီတာမြင့်သည့်အမိန်မထုတ်ဆင်ပေးထားပါကအလားတူကုန်ပစ္စည်းကိုကုန်တစိမ့်မူပိုင်ခွင့်ရသူပထမလူတွင်ကုစားမရလောက်အောင်နှင်းနာဆုံးရှုံးမှုဖြစ်ရန်အကြောင်းပေါ်ပေါက်ခြင်းမရှိကြောင်းရှမ်းမောင်မဲအထူးစေတနာခါကိုထုတ်လုပ်ဖြန့်ဖြူးရောင်းချခွင့်မပြုရန်ယာယီတာမြင့်မိတ်ထုတ်ဆင်ထားခြင်းသည်ကုန်မတစိမ့်သုံးဆွဲခြင်းကိုထာဝရတာရန်ထုတ်ပေးစေလိုမှုဆွဲဆိုသောယခုကဲ့သို့အမှုမျိုးတွင်ကုန်မတစိမ့်သုံးဆွဲမှုကိုကြိုတင်ပိတ်ပင်တားမြစ်အားရောက်နိုင်ကြောင်းမူလယုံတရပြန်အားအမှုဆုံးဖြတ်ခြင်းမပြုမီပြုပြင်၍မရနိုင်လောက်အောင်ထိခိုက်မှုရှိစေနိုင်ကြောင်းသုံးသပ်ပြီးနောက်တိုင်းတရားရုံးကတရမကျင့်ဆောင်ဥပဒေအမိတ်39နီးတစ်အရာယာယီတာမြင့်မိတ်ထုတ်ဆင်ထားခြင်းကိုပယ်ဖြတ်ခဲ့သည်ဦးတင်လက်ခေါ်ဦးဆိုင်လက်တို့၏အဆိုပြုချက်အရ၎င်းတို့သည်တောင်ကြီးမောင်မဲအမည်ရှိစေတနာခါကို1994ခုနှစ်တွင်မှတ်ပုံတင်ခဲ့ပြီးနောက်မြမရုပ်မြင်သံကြားနှင့်မြဝတီရုပ်မြင်သံကြားတို့တွင်ကြီးညာကမြမပြည်တဝန်းလုံးတွင်ဖြန့်စီရောင်းချခဲ့သည်ဟုဆိုသည်တေပြိုင်ဦးကျော်ငိမ့်သည်1998ခုနှစ်တွင်ရှမ်းမောင်မဲအထူးအသားနှုချောင်းစေအမည်ရှိကုံမတ်တစိတ်ကိုမှတ်ပုံတင်၍တရလိုများရောင်းချလျက်ရှိသောစေတနာခါနှင့်မြို့သူတနာခါကိုရောင်းချခဲ့သည်တရလိုတို့ရောင်းချသည်တောင်ကြီးမောင်မဲစေတနာခါနှင့်တရပြိုင်တို့ရောင်းချသည်ရှမ်းမောင်မဲစေတနာခါမှအမည်အဖျင်းထပ်တူထပ်မြအတူညီသည်ဟုမဆိုနိုင်တော့လဲတရလိုတို့အသုံးပြုသည့်ဇက်ဘူးပါကုံမတ်တစိစေညွန်းစာရွက်တရလိုတို့၏အသားနှုချောအထူးစေတနာခါထည့်၍ရောင်းချသောပလတ်စတစ်ဘူးပုံတံအရစားတို့နှင့်တရပြိုင်တို့၏ဇက်ဘူးပါကုံမတ်စိတ်စေညောပလတ်စတစ်ဘူးပုံတံအရွယ်စားတို့သည်စင်တူယိုမာတူညီလျက်ရှိကြောင်းတရလူကအဆိုပြုထားသည်
တဦးတယောက်တော့သူဤထုတ်လုပ်သောကုန်စည်ဖြစ်ကြောင်းကိုတော့၎င်းအယောင်းဝယ်ကုန်စည်ဖြစ်ကြောင်းကိုတော့၎င်းဖော်ပြရန်အသုံးပြုသောအမတ်တရားကိုကုန်မတ်စိဟုခေါ်သည်ရာဇသက်ကြီးဥပဒေပုံမှ488ကိုကြည်ပါကုန်မတ်စိတူသည့်ဈေးကွက်တွင်ရောင်းချသောကုန်စည်များကိုအခြားအလားတူကုန်စည်များနှင့်ခွဲခြားနိုင်ရန်၎င်းတဦးတယောက်သောပိုင်ရှင်နှင့်ဆက်ဆက်မိစေရန်၎င်းထိုရောင်းသောကုန်စည်များအတွက်အသုံးပြုသည့်သို့မဟုတ်ကုန်စည်များအပေါ်တွင်ကတ်ထားသောတင်ဂေတာအထိအမှတ်ဖြစ်သည်ကုန်မတ်တစိကပုံအမှန် device အမှတ်တစိ brand ကုန်စည် heading အစရှိသည့်များ၎င်းတို့အားစုပေါင်းထားချက်များပါဝင်သည်မြန်မာနိုင်ငံတွင်ကုန်မတ်တစိပိုင်ဆိုင်ခွင့်နှင့်ဆက်လျင်း၍ဥပဒေပြဋ္ဌာန်းချက်မရှိပေတို့ရရင်အသုံးပြုခြင်းဖြင့်တစိမ့်နှင့်ဆက်လျင်း၍ပိုင်ဆိုင်ခွင့်သို့မဟုတ်အခွင့်အရေးရရှိနိုင်သည်ဥကြောင့်နှင့်ဥပအိမ်အမှုတစ်ကိုကြည်ပါတရားလိုတို့သည်တောင်ကြီးမောင်မယ်ဘူးကုန်အမတ်တစိမ့်ကို1994ခုနှစ်မှစ၍အသုံးပြုခဲ့သည်ဖြင့်ထိုကုန်အမတ်တစိမ့်နှင့်ဆက်လျင်း၍မူပိုင်ခွင့်ကို1994ခုနှစ်ကစ၍ရရှိသည်ဟုဆိုနိုင်သည်ထို့ကြောင့်တရားပြိုင်သည်တောင်ကြီးမောင်မယ်ကုန်အမတ်တစိမ့်ကိုတူပါ၍ရောင်းချခွင့်မရှိပေဆရာဦးညိုစိန်နှင့်ဆရာရှိန်အမှုနှစ်တွင်ကုန်မတ်တစိအားအသုံးပြုခြင်းကိုတားဆီးပိတ်ပင်သောယာယီတောင်းရန်ရရှိနိုင်ရန်တရားလိုကထို့သို့အရေးတကြီးဆောင်ရွက်ရန်လိုအပ်သောအမှုဖြစ်ကြောင်းတရားလိုတွင်အခြေအမြစ်ရှိသည့်ဆိုင်ရာဆိုင်ခွင့်ရှိကြောင်းနှင့်နောက်ပိုင်းတွင်တရားပြိုင်၌အခွင့်အရေးရှိကြောင်းတွေ့ရှိရသည့်တိုင်အောင်တာရန်ထုတ်ဆင်ခြင်းကြောင့်တရားပြန်အားပြုပြင်၍မရနိုင်တော့သည့်ထိခိုက်နစ်နာမှုမရှိကြောင်းကိုတရားလိုကပြသရမည်ဟုထုံးဖွယ်ထားသည်တရားလူတို့ကတရားပြိုင်သည်တရားလူတို့အသုံးပြုသည့်ဂျပူပါကုံမတ်တစိမ်စေညုံစာရွက်စေတနာခါထဲ့သည့်ဘူးတို့ကိုပါတူပ၍စင်တူယုံမပြုလုပ်ရောင်းချကြောင်းအဆိုပြု၍တရားလူအသုံးပြုသည့်ပစ္စည်းများနှင့်တရားပြိုင်အသုံးပြုသည့်ပစ္စည်းတို့ကိုနှိုင်းရှင်တင်ပြထားသည့်ဖြစ်ရာတရားလူဆွဲဆိုသည့်အမှုသည်အခြေအမြစ်ရှိကြောင်းပေါ်လွင်သည်အတူပြုလုပ်သည့်ဆိုရာတွင်အရာဝတ္ထု၏ပုံသဏ္ဍာန်ထက်တူထက်မြတ်တူရန်မလို့မားလောက်အောင်စင်တူယုံမားဖြစ်လျင်လုံလောက်အစုံးဝင်သည်ဟုပြစ်မှုဆိုင်ရာဥပဒေပုံမှ28တွင်ပြဋ္ဌာန်းထားသည်တူပမှုဖြစ်စေရန်အတွက်တစိမ့်အစစ်နှင့်အတူသည်အသေးစိတ်အချက်လက်အလုံးထက်တူတူညီရန်မလိုအဆိုပါတစိမ့်နှစ်ခုတူနေခြင်းသည်အချင်းဖြစ်ကုန်ပစ္စည်းများကိုရောင်းချရန်ရည်စူးသောလူများအားလှည့်ဖြားရန်စီမံပြုလုပ်ထားသည်ဟုသဘောရရှိလျင်တူပမှုဖြစ်ရန်ဥပဒေအရလုံလောက်ကြောင်းဂေါ်ရှွန်းစွန်းနှင့် Easy Mara Brothers အမှု3တွင်ပြဆိုထားသည်ကုန်မတ်တစိမ့်ကိုအတုပြုလုပ်ရနိုင်ကုန်မတ်တစိမ့်အချင်းချင်းသည်ထက်တူထက်မြတ်တူညီရန်မလိုအမတ်တစိမ့်နှစ်ခုကိုရှင်ရွေးကြည့်ရှုလျင်အနှဲငယ်ကွဲပြားချက်များရှိတော်လဲတစ်ခုနဲ့တစ်ခုစင်တူယုံမဖြစ်လောက်အောင်စင်တူမှုရှိလျင်အတုပြုလုပ်ခြင်းမြောက်သည်ဦးမောင်မောင်ခေါ်အလီပိုင်းနှင့်ဒေါခင်တန်းမြင့်အမှုလေးကိုကြည်ပါတရားလိုအသုံးပြုသည့်ကောမတ်တစိမ့်နှင့်တရားပြိုင်တို့အသုံးပြုသည့်ကောမတ်တစိမ့်တို့သည်အမြင်အားဖြင့်စင်တူယုံမဖြစ်ကြောင်းသတိခံပစ္စည်းများတင်ပြထားသည်တရားပြိုင်သည်တရားလိုတို့ထုတ်လုပ်ရောင်းချသည့်စေတနာခါနှင့်မျိုးတူတနာခါများကိုတရားလိုတို့သုံးဆွဲသည့်ကုန်မတ်တစိမ့်နှင့်ထက်တူယုံမဖြစ်သောကုန်မတ်ဖြင့်ထုတ်လုပ်ရောင်းချပါကတရားလိုတို့တွင်နစ်နာဆုံးရှုံးမှုဖြစ်မည်မှာမြင်သာသည့်အချက်ဖြစ်ပေသည်ကုန်မတ်တစိမ့်ကိုအတုပြုလုပ်ခြင်းကြောင့်ဆွဲဆိုသည့်အမှုအတော်တွင်ယာယီအားဖြင့်အမိတ်ကိုရှောက်ထားသူအားထုတ်မပေးခြင်းကြောင့်၎င်းအတွက်နစ်နာဆုံးရှုံးမှုမှာငွေကြေးဖြင့်တွက်ချက်ရောကျေးပင်ရန်မဖြစ်နိုင်သည့်နှင်းနာမှုမျိုးဖြစ်စေနိုင်ကြောင်းယာယီတားမြစ်မိတ်ကိုထုတ်ပေးမှသာလျှင်တရားမျှတမှုရှိနိုင်မည်ဖြစ်ကြောင်းဦးမောင်မောင်ခေါ်အလီပိုင်းနှင့်ဒေါခင်တားမြစ်အမှုလေးတွင်ညွှန်ပြထားသည်ထို့ကြောင့်တရားပြိုင်အားစင်တူယုံမဖြစ်သည့်ကောမတ်တစိကိုအသုံးပြုခြင်းမှာတားဆီးရန်အရေးတကြီးလိုအပ်ကြောင်းပေါ်ပေါက်သည်တိုင်းတရားရုံးကတရားလိုဆွဲဆိုသောအမှုသည်အခြေမြစ်မရှိဟုမဆိုနိုင်ကြောင်းအမှုအတော်တွင်တရားပြိုင်အားယာယီတောင်းရန်ထုတ်ဆင်ထားခြင်းမရှိလျင်ဥစွာမူပိုင်းအသုံးပြုခွင့်ရထားသူတရားလိုအားကုစား၍မရအောင်နစ်နာဆုံးရှုံးနိုင်ကြောင်းသုံးသပ်ခဲ့သည်မူလရုံးကယာယီတောင်းရန်ထုတ်ပေးရန်အကြောင်းအကျိုးဥပဒေစီရင်ချက်များကိုကောင်းစွာစဉ်းစားပြီးနောက်ကိုပိုင်ညာဖြင့်ချိန်ဆ၍ဆုံးဖြတ်ထားသည့်ကိုအယူခံရုံးကလေးလေးနက်နက်မစဉ်းစားဘဲပြင်ဆင်ရန်မသင့်ကြောင်းဦးအောင်နှင့်တာဒူဖလင်အမှု9တွင်ညွှန်ပြသည်
第二路随手到阿姆地，而且面西巴嘎，他拉达人们特别米，阿姆招对，亚裔达人特别地打得个西地。亚裔达人特别地么点现在亚奈，木板的在街上，深度有嘛都把钱弄过做店员，送票也没路阿比。第二路随手的阿姆地，而且面西面西过的，现在申请人路贝地。ယခုအမှုတွင်တရားပြန်သည့်စင်တူယိုမာကော်မတ်စိတ်ဖြင့်တရားလိုဤကော်မတ်စိတ်ကိုတူပပြီးစေတနာခါများထုတ်လုပ်ရောင်းချနေသည်ဟုအမည်အားဖြင့်ယူဆနိုင်အောင်တရားပြန်အသုံးပြုသည့်စေညွန်စာရွက်စေတနာခါထည့်၍ရောင်းချသောဂျက်ဘူးပါကော်မတ်စိတ်ပလတ်စတစ်ဘူးတို့ကိုတရားလိုအသုံးပြုသည့်ပစ္စည်းများနှင့်နှိုင်းယှဉ်တင်ပြထားသည့်ဖြစ်ရာတရားလိုတို့ဆွဲဆိုသောအမှုသည်အခြေအမြစ်ရှိကြောင်းပေါ်ပေါက်၍ယာယီဒါရန်ထုတ်ဆင့်ပေးတင်ပေသည်တရားရုံးချုပ်ကယာယီတော်ရင်ထုတ်စီရန်ချမှတ်သည့်တိုင်းတရားရုံး၏အမိန့်ကိုပယ်ဖြတ်ခြင်းမှာမှန်ကန်သည်ဟုမဆိုနိုင်ပေ။ထို့ကြောင့်ကြားနာလျက်ရှိသောပြဿနာနှင့်ဆက်လျင်း၍အောက်ပါအတိုင်းဖြေဆိုလိုက်သည်။တေကောမတ်တစိတ်သုံးဆွဲခြင်းကိုသာရတားမြင့်မိတ်ထုတ်ပေးစေလိုမှုဆွဲဆိုသောအမှုမျိုးတွင်တရားလိုဆွဲဆိုသောအမှုသည်အခြေအမြစ်ရှိပါကယာယီတားမြင့်မိတ်ထုတ်စီရန်ညှင်းပယ်ခြင်းသည်မှန်ကန်မှုမရှိကြောင်းနေကောင်မတစိတ်သုံးဆွဲခြင်းကိုသာရတားမြင့်မိတ်ထုတ်ပေးစေလိုမှုမျိုးတွင်ယာယီတားမြင့်မိတ်ထုတ်ပေးခြင်းသည်သာရတားမြင့်မိတ်ထုတ်ပေးရန်လျှောက်ထားသောအမှုနှင့်ဆက်လျင်း၍ကြိုတင်ဆုံးဖြတ်ရာမရောက်ကြောင်းသာရတားမြင့်မိတ်လျှောက်ထားသည့်ကောင်မတစိတ်ဖြင့်ကွန်ပျက်စီထုတ်လုပ်ရောင်းချမှုကိုယာယီတားမြင့်သည့်အမိန့်မထုတ်ဆင်ပေးထားပါကအလားတူကွန်ပျက်စီထုတ်လုပ်မှုကြောင့်ကုန်တစိတ်မူပိုင်ခွင့်ရသူပထမလူတွင်ကုစားမရလောက်အောင်နစ်နာဆုံးရှုံးမှုဖြစ်ရန်အကြောင်းရှိကြောင်းတိုင်းတရားရုံးကမူလာယုံတရားလိုတို့တောင်းဆိုသည့်အတိုင်းယာယီတောင်းရန်ထုတ်ပေးခဲ့ရတွင်အမှုကိုအပြည့်အစုံဆုံးဖြတ်သည့်အခါတရားလိုဆွဲဆိုသောအမှုရှုံးနေပါကယာယီတားမြင့်မိတ်ကြောင့်တရားပြိုင်နှင်နာသည့်အတွက်တရားလိုကတရားပြိုင်အားပေးလျော်ရန်စက်သသိန်းနှံခံဝင်ပြုလုပ်စေခဲ့သည်တရားလို၏အဆိုလာတွင်ဖော်ပြချက်အမှုတန်ဖိုးတတ်မှတ်ချက်နှင့်နှိုင်းစာပါကတရားလိုချုပ်ဆိုသည့်ခံဝင်ငွေသည်နည်းပါးကြောင်းတွေ့ရှိရသည်ထို့ကြောင့်တိုင်းတရားရုံးကသတ်မှတ်သည့်ခံဝင်ငွေကြေးသသိန်းအစားငွေကြေး5သိန်းနှံခံဝင်ပြုလုပ်ရန်မူလယုံတရားလိုအားညွှန်ကြားလိုက်သည်။ဤအထူးယူခံမှုကိုခွင့်ပြုပြီးတရားရုံးချုပ်၏အမိန့်ကိုပယ်ဖျက်၍တိုင်းတရားရုံး၏အမိန့်ကိုဈေးနှင့်တကွပြန်လည်အတည်ပြုလိုက်သည်။ရှင်းနေစေကြက်1000သတ်မှတ်သည်